This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ13.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆောင်ကြပါစေ။အခုချိန်ကစပြီးရေဒီယို NUG စီစဉ်နေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစစ်အာဏာရှင်ဘေးတို့ကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးအေးချမ်းလုံခြုံကြပါစေလို့ Radio NUG ကနှုတ်ခွန်းဆက်တာအပ်ပါတယ်ဒီကနေ့2024ခုနှစ်ဩဂုတ်လ21ရက်နေ့ Radio NUG ရဲ့ညပိုင်းစီစဉ်တွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ခုပထမဆုံး Radio NUG စီးရီးသတင်းကောက်နှုတ်ချက်တွေကိုရန်နိုင်ကတင်ပြပေးပါမယ်ရှင်Radio NUG သောတာရှင်များမင်္ဂလာပါခင်ဗျာကုချင်အစပြီး2024ခုနှစ်ဩဂုတ်လ21ရက်နေ့ညပိုင်းမှာတင်ပြပေးမယ် Radio NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ်စီးရီးသတင်းကတော့တရုတ်မျိုးနယ်ကမြိုင်သာလေကြောင်းရန်ကာကွယ်ရေးတပ်ကိုတော်လှန်ရေးတပ်တွေစီးနင်းပြီး PTF အလံလွှင့်လိုက်တဲ့သတင်းပဲဖြစ်ပါတယ်မန္တလေးတိုင်းကြောက်စဲခရိုင်တရုံမြို့နယ်တဲကမြိုင်သာလေကြောင်းရံကာကွယ်ရေးတပ်ကိုတော်လှန်ရေးတပ်တွေဝင်ရောက်စီးနှင်ပြီး PTF အလံလွှင့်တင်ခဲ့တယ်လို့တရုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါတယ်တရုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အတူပူပေါင်းတော်လှန်အင်အားစုတွေကမြိုင်သာလေကြောင်းရံကာကွယ်ရေးတပ်စခန်းကိုမနေ့ကဩဂုတ်လ20ရက်နေ့မွန်းလွဲ2နာရီချိန်မှာစီးနှင်သိမ်းပိုက်နိုင်ခဲ့တာလို့သိရပါတယ်တရုံနယ်တက်ကြွချင်းကျေးရွာမြိုင်သာကျေးရွာနဲ့အောင်ချမ်းသာကျေးရွာတို့ကြားမှာရှိတဲ့မြိုင်သာလေကြောင်းရံကာကွယ်ရေးစခန်းကိုတိုက်ခိုက်ဖို့တော်လှန်အင်အားစုတွေချင်းကပ်နေရယူပြီးစခန်းတွင်းကခြေနေကိုအချိန်တနာရီကျော်ကြာအောင်စောင့်ကြည့်ခဲ့ပြီးမှစီးနှင်ခဲ့တာလို့လည်းတရုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံကအသိပေးထားပါတယ်စစ်ကောင်စီအထိုင်တက်စခန်းဖြစ်တဲ့မြိုင်သာလေကြောင်းရံကာကွယ်ရေးတက်စခန်းတွင်မှာအဆောင်စစ်သား9ဦးကန္တာရှိပြီးစခန်းကိုစွန့်ခွာသွားတဲ့အနေအထားရှိနေတာကိုတွေ့ရတယ်လို့လည်းဆိုပါတယ်အဆောင်စစ်သားတွေဟာလည်းတော်လိုင်းအင်အားစုတွေချင်းကပ်မလာခင်အချိန်မှာတက်စခန်းကိုစွန့်ခွာထွက်ပြေးသွားတဲ့အတွက်ပြစ်ခတ်တိုက်ခိုက်တာတွေမလုပ်ရဘဲစစ်ကောင်စီတက်စခန်းကိုသိမ်းဆီးနိုင်ခဲ့တယ်လို့လည်းသိပေးထားပါတယ်စစ်တက်စခန်းကိုစီးနင်းပြီးနယ်မြေရှင်းလင်းရေးလုပ်ရမှာစခန်းကနေဆန်းစားနပ်ရိက္ခာအချို့နဲ့ခဲရန်အနည်းငယ်သိမ်းဆီးနိုင်ခဲ့ပြီးစခန်းရှိကအလံတိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်အလံတော်ကိုလွှင့်တင်ကစခန်းကိုမီးရှို့ဖျက်ဆီးကပြန်လည်ဆုတ်ခွာခဲ့တယ်လို့နထိုးကြီးပက္ခဖထံကနေသိရပါတယ်ဒီစစ်စင်ကိုတရုံမြို့နယ်ပက္ခဖနဲ့အတူမြင်းစံခရိုင်အမှတ်လေးတရင်မြင်းစံခရိုင်ပက္ခဖဒရုန်းတပ်ဖွဲ့မြင်းစံခရိုင်အမှတ်30တရင်နထိုးကြီးမြို့နယ်ပက္ခဖတို့ကပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာအခုတခါတီဘောမြို့မှာစစ်ကောင်စီကလေကြောင်းလက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ2ဦးသေဆုံးပြီး73စီတူလောင်ကံမီးလောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တောင်ပြည်တမဟာနှစ်နယ်မြေတီဘောမြို့မှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုကြောင့်အရသာ2ဦးသေဆုံးပြီး73စီတူလောင်ကံမီးလောင်သွားတယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနကဩဂုတ်လ20ရက်မှာထုတ်ပြန်ပါတယ်။ဩဂုတ်လ17ရက်နေ့ကတီဘောမြို့မှာရှိတဲ့ခလာရ23အနီးကနားမုံရက်ကွက်ကိုစစ်ကောင်စီကလေကြောင်းကနေတိုက်ခတ်တဲ့အတွက်အမျိုးသား2ဦးဘုံးစားထိမှန်သေဆုံးသွားခဲ့တာလို့ဆိုပါတယ်။အလားတူဩဂုတ်လ19ရက်မနက်7နာရီခွဲအချိန်မှာလဲတီဘောမျိုးကြောက်စုရက်ွက်က A3C တူလောင်ကန်ကိုစစ်ကောင်စီကပြစ်တဲ့လက်နက်ကြီးကြီးကြားရောက်ပေါက်ကွဲခဲ့ပြီးမီးလောင်သွားတဲ့အတွက် PSLF TNLA ရဲ့တီဘောမျိုးမီးသတ်တပ်ဖွဲ့နဲ့မြို့ကန်ပြည်သူတွေအချိန်မီမီးငြိမ်တက်နိုင်ခဲ့တယ်လို့အသိပေးထားပါတယ်။ဒါပြင်တီဘောမျိုးနဲ့နမ်လန်မှာလဲဩဂုတ်လ16ရက်ကစစ်ကောင်စီလေရင်ကလာရောက်ဘုံကျဲတိုက်ခိုက်တဲ့အတွက်အမျိုးသမီးတူထိခိုက်ဒဏ်ရာရှိခဲ့ပြီးအိမ်နှလုံးပျက်စီးသွားတယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီကအရသာပြည်သူတွေကိုဥတီပြီးလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုကြောင့်တီဘောမျိုးမှာဩဂုတ်လ10ရက်ကနေ19ရက်နေ့ထိအရသာ14ဦးသေဆုံးခဲ့ရပြီး42ဦးဒဏ်ရာရခဲ့တယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနမှတ်တမ်းတွေအရသိရပါတယ်ခင်ဗျာ။
ခုဆက်လက်ပြီးတဘေးမျိုးစိမ့်တိုက်ပွဲမှာစစ်တပ်ဘက်က18ဦးသေဆုံးပြီးလက်နက်မျိုးစုံ22လက်သိမ်းဆည်းရရှိတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။လေကြောင်းကနေအပြင်းထန်တိုက်ခိုက်တာကိုအန်တူပြီးမျိုးစိမ့်တိုက်ပွဲဖော်ဆောင်နိုင်ခဲ့တဲ့တဘေးမျိုးစိမ့်တိုက်ပွဲမှာစစ်ကောင်စီဘက်က18ဦးသေဆုံးပြီး10ဦးဒဏ်ရာရရှိကလက်နက်မျိုးစုံ22လက်သိမ်းဆည်းရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနအမှတ်1စစ်ဒေသကတရားဝင်ထုတ်ပြန်ပါတယ်။တဘေးမျိုးစိမ့်တိုက်ပွဲကိုရွှေဘိုခရိုင်အမှတ်1ကုကဲယုံကုကဲမှုနဲ့ရွှေဘိုခရိုင်တရင်6 9 12ရွှေဘိုခရိုင်လှုပ်ရှားစစ်ကြောင်းရွှေဘိုခရိုင်ပကဖဗျူဟာ53 96 Soldier တဘရင် LBDF ပူးပေါင်းတပ်ဖွဲ့တွေကဩဂုတ်15ရက်ညနေ8နာရီခွဲအချိန်မှာစတင်တိုက်ခတ်ခဲ့ပြီးဩဂုတ်18ရက်မနက်4နာရီမှာသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။နန်စီဒီယန်ဝန်ထမ်း40အချုပ်သား20ပြည်သူ82ဦးအားကယ်တင်နိုင်ခဲ့ကြောင်းစစ်တပ်ဘက်ကဗိုလ်ကြီးအောင်ဟိန်ဦးဦးစီးတဲ့ခမရ904 908ရဲနဲ့ပြူစောတီစုစုပေါင်းအာ89ဦးအခြေပြုနေတဲ့တပင်းမြို့ရဲစခန်းဒွေဦးယုံဝန်ထမ်းအင်အားချွေစာလီဖျားစင်းစီယုံဇွဲစားတော့ဆိုင်နဲ့အထက်ကကျောင်းတို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့တာလို့လည်းအသိပေးထားပါတယ်။တပင်းတိုက်ပွဲကိုစစ်ကူလာတဲ့ခလာရ89ကအင်အား60ခန်းကိုလည်းရေဦးတပင်းလမ်းပိုင်းမှာအောင်မြင်စွာဖြတ်တောက်နိုင်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။စစ်ကောင်စီဘက်ကဩဂုတ်လ16ရက်ကစပြီးလေကြောင်းသုံးပြုကခုခံတိုက်ခိုက်ခဲ့ရာအဒီနေမှာတပင်းမြို့မြို့မရက်ကွက်ကိုဒရဦးကနေတက်လာတဲ့ဂျက်တိုက်လေး20ကဘုံသုံးလုံးဩဂုတ်လ18ရက်မြို့မရက်ကွက်နဲ့မြို့အနီးမစိုးရင်ရွာဘုံကြီးကျောင်းအနီးကိုတရအူးကတက်လာတဲ့ Jet Fighter လေယာဉ်ကဘုံသီးနှလုံးကျဲချတိုက်ခိုက်ခဲ့ပြီးမြို့အနီးကိုလည်းနမခကတက်လာတဲ့ MI-35 နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါပြင်တရအူးကနေတက်လာတဲ့ White 12လေယာဉ်တစ်စင်းကလည်းတပင်းမြို့ထဲကိုဘုံသီး56လုံးကျဲချတိုက်ခိုက်ခဲ့ပြီးမြို့ပပလဲကိုနမခကတက်လာတဲ့ MI-35 တစ်စင်းကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းအသိပေးထားပါတယ်။မြို့သိမ်းတိုက်ပွဲပြီးတဲ့နောက်နေမြေရှင်းလင်းရေးဆောင်ရွက်နေချိန်ဩဂုတ်လ18ရက်နေ့မွန်းတဲ့12နာရီကမှလည်းမြို့ပလဲကိုနမခကတက်လာတဲ့ MI-35 နဲ့ပြစ်ခတ်တိုက်ခိုက်ပြီးမြို့ပြင်ကိုလည်းမန္တလေးမြို့အလဲပိုင်းတိုင်းစစ်တပ်နာချုပ်ကတက်လာတဲ့ MI-17 20နဲ့ပထမကြိမ်မှာအင်အား54ဦးဒုတိယကြိမ်မှာအင်အား50ခန့်ထပ်မံပို့ဆောင်ခဲ့တယ်လို့သိရပါတယ်။အဒီနောက်တရဦးကတက်လာတဲ့ဂျက်တိုက်လေယာဉ်ကဘုံသီးနှလုံးကျဲချတိုက်ခိုက်ခဲ့တဲ့ပြင်တိုက်ပွဲဖြစ်တာမရှိတဲ့ရေဦးမြို့နယ်တဲကတိန်းဒီရန်ရွာနဲ့ရွာစည်းကိုလည်းဂျက်တိုက်လေယာဉ်နှစီကဘုံကျဲတိုက်ခိုက်ခဲ့တယ်လို့ထပ်မံအသိပေးထားပါတယ်။အခုလိုစစ်ကောင်စီကလေကြောင်းသုံးပြီးတိုက်ခိုက်ခဲ့တာကြောင့်တပင်းမျိုးကနေပြန်လည်ဆုတ်ခွာခဲ့ရပြီးတိုက်ပွဲအတွင်းပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ရဲဘော်၄ဦးကြာဆုံးခဲ့ရတယ်လို့ပြောပါတယ်။မျိုးကနေပြန်လည်ဆုတ်ခွာခဲ့ရပေမဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေများခဲ့ပြီးလက်နက်မျိုးစုံ22လက်၊ကြီမျိုးစုံ4900ခန့်၊ဘုံသီးမျိုးစုံ58လုံး၊မိုင်းမျိုးစုံအလုံး20၊ကြီရင်8ခုနဲ့ငွေကျပ်သိန်း340ကျော်သိန်းစည်းရရှိခဲ့တဲ့ပြင်ပြူစော်ဒီ2ဦးလက်နက်ချလင်းဝင်ခဲ့ပြီးနန်စီဒီယန်ဝန်ထမ်း40အချုပ်သား20ပြည်သူ82ဦးကိုကယ်တင်နိုင်ခဲ့တယ်လို့အမှတ်1စစ်ဒေသကထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကလေကြောင်းကနေအင်အားသုံးပြီးတိုက်ခိုက်နေတဲ့အတွက်တပင်းမျိုးကနေဆုတ်ခွာခဲ့ရပေမဲ့ဒါဟာစစ်ကောင်စီရန်နေရာကိုဖျက်ဆီးပစ်နိုင်ခဲ့တဲ့မျိုးသိမ်းတိုက်ပွဲလို့သိရပါတယ်ခင်ဗျာ။အခုတခါပခောက်ကူနယ်ကတာကြီးတောင်ရဲကင်းစခန်းကိုတော်လိုင်းတပ်တွေတိုက်ခိုက်သိမ်းပိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးစစ်တုံးမှန်အဖြစ်3ဦးဖမ်းမိတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပခောက်ကူမြို့နယ်တာကြီးတောင်ရဲကင်းစခန်းကိုတော်လိုင်းတပ်တွေတိုက်ခိုက်သိမ်းပိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးစစ်တုံးမှန်အဖြစ်3ဦးဖမ်းမိတယ်လို့မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါတယ်။မနေ့ကဩဂုတ်လ20ရက်မနက်4နာရီခန့်အချိန်မှာမြိုင်ပကဖနဲ့တူပောက်ပကဖတပ်ပေါင်းစု FRF တပ်ဖွဲ့တို့ပူးပေါင်းပြီးတာကြီးတောင်ရဲကင်းစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမနက်7နာရီခန့်မှာရဲစခန်းကိုစီးနစ်နိုင်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်က9ဦးသေဆုံးပြီးစစ်တပ်ဘက်က2ဦးအလံဖြူထောင်းက2ဦးကိုတော့လက်နက်နဲ့အတူဖမ်းဆီးနိုင်ခဲ့တယ်လို့အသိပေးပါတယ်။ဒါပြင် G3 2လက် BA94 4လက် MA13 1လက် drone ပစ်တနက်1လက် G မျိုးစုံ1000ကျော်မိုင်းမျိုးမျိုးငွေသားသိန်း60ကျော်ကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။အထည်နာသွားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုလိုက်လံချေမှုန်းပေမဲ့စစ်ကောင်စီဘက်ကလေကြောင်းပစ်ကူကြောင့်ပြန်လည်ဆုတ်ခွာခဲ့တယ်လို့လည်းသိရပါတယ်။ဒီစစ်စင်ရေးကိုမြိုင်ပကဖပောက်ပကဖတပ်ပေါင်းစု FRF တပ်ဖွဲ့ BGF တပ်ဖွဲ့ပကဖတပ်ပေါင်းစုအမှတ်1တရင်ကာမတပ်ပေါင်းစုတို့ကပူးပေါင်းပေါ်ဆောင်ခဲ့တာဖြစ်ပါတယ်။မြိုင်ပကဖနဲ့မာမိတ်ဖွဲ့တွေဟာဩဂုတ်လ9ရက်ကလည်းကိုင်းတော်မရဲစခန်းနဲ့ဩဂုတ်လ10ရက်မှာဝက်ပုတ်ပြူစောတိစခန်းကိုသိမ်းပိုက်နိုင်ခဲ့ပါသေးတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ဗီဒီယိုအန်ယူဂျီသောတာရှင်များရှင်ကုဆလပီပြည်တွင်သတင်းများကိုတော့ကျွန်မຫນွေဦးမောင်ကတင်ပြပေးသွားပါမယ်ရှင်မင်္ဂလာညချမ်းပါရှင်2024ခုနှစ်ဩဂုတ်လ21ရက်နေ့ရေဒီယိုအန်ယူဂျီပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်
လူတော်လေးအောင်ပွဲကလက်တကန်အလူကိုရောက်နေပြီလို့ပြည်ထောင်စုဝန်ကြီးချုပ်တီပေးဆိုတဲ့သတင်းကိုဥစွာတင်ပြပေးပါမယ်။လူတော်လေးအောင်ပွဲကလက်တကန်အလူကိုရောက်နေပြီလို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဩဂုတ်လ20ရက်မှာကျင်းပတဲ့မြို့သားညီညွတ်ရေးအစိုးရဆွေးနွေးပွဲအစည်းအဝေးမှာတီပေးဆိုလိုက်ပါတယ်။ကျွန်တော်တို့ဆင်နွှဲနေကြတဲ့လူတော်လေးလို့အမည်ရတဲ့ခေပြောင်းစနစ်ပြောင်းပြည်သူတော်လေးကြီးဟာအခုဆိုရင်3နှစ်ခွဲဆိုတဲ့ကာလတခုကိုရောက်ရှိလာပြီဖြစ်ပါတယ်။ဆရာနာရှင်စနစ်အမြင့်ဖြတ်ကြမယ်။ Federal Democracy ပြည်ထောင်စုတည်ဆောက်ကြမယ်။ဒီရေတော်ပုံအောင်ကိုအောင်ရမယ်ဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်တွေကိုအရင်တည်ပြီးလက်ပလာနဲ့စတင်ခဲ့ကြတဲ့ပြည်သူတော်လှန်ရေးဟာယနေ့ချိန်မှာတော့အရင်ကဖြစ်နိုင်ပါမလားဆိုတဲ့ကိစ္စတွေတစ်ခုပြီးတစ်ခုအကောင့်ထဲပေါ်လာနိုင်ပြီးအောင်ပွဲကလက်တကန်အလူကိုရောက်နေပါပြီလို့ဆိုပါတယ်။ဒါအပြင်မြို့သိမ်းပြီးထိမ့်မှုစီမံကြရတဲ့ရေးပေါ်ချင်းနေမျိုးမှာရေးပေါ်အချို့ရေးဖွဲ့တွေကိုပါဝင်တဲ့ပါဝင်တိုက်သူတွေနဲ့စနစ်တကျဖွဲ့စည်းပြီးတာဝန်များပေးအပ်ခါအနီးကပ်စီမံကြီးကြပ်နိုင်ဖို့လဲအင်မတန်အရေးကြီးတယ်လို့ဝန်ကြီးချုပ်ကထပ်လောင်းဆိုပါတယ်ရှင်။မြန်မာစစ်တပ်ကလုပ်တဲ့ငြိမ်းချမ်းရေးဆိုတာစေတနာပါတဲ့အားထုတ်မှုမရှိဘူးလို့ဩစတြေးလျနိုင်ငံ NUG ကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေဆိုလိုက်တဲ့အကြောင်းအရာကိုတင်ပြပေးပါအောင်မယ်။မြန်မာစစ်တပ်ကလုပ်တဲ့ငြိမ်းချမ်းရေးဆိုတာစေတနာပါတဲ့အားထုတ်မှုမရှိဘူးလို့ဩစတြေးလျနိုင်ငံ NUG ကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေကဩဂုတ်လ21ရက်မှာဆိုရှယ်မီဒီယာကတစ်ဆင့်ဆိုထားပါတယ်။မြန်မာစစ်တပ်ကလုပ်တဲ့ငြိမ်းချမ်းရေးဆိုတာပြစ်ခတ်ရမယ်။ပြီးရင်တစ်ဖက်လက်နက်ကိုင်တပ်ရဲ့ခေါင်းဆောင်ပိုင်းတွေကိုစီးပွားရေးခွင့်လန်းတွေပေးမယ်။အောက်ခြေပိုင်းအတွက်ပြန်လည်ထူထောင်ရေးနည်းနည်းပါးပါးလုပ်ပေးမယ်။ဒါပါပဲ။ပြိပခတ်ဖြစ်ရတဲ့ဒီကအရင်မြစ်ကိုပြည်လဲစေမဲ့စေတနာပါတဲ့အာထုံမှုမရှိပါဘူးလို့ဆိုပါတယ်လက်ရှိမှာဂျမစစ်တပ်ဟာတိုင်းဒေသနယ်မြေများမှာမြို့များကိုလက်လွတ်ဆုံးရှုံးရလျက်ရှိပါတယ်ရှင်ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာတတိယနဲ့ပွင့်လန်းချစ်သောပန်းများရုပ်ရှင်ပြပွဲတို့လာရောက်ကြည့်ရှုကြဖို့တရုတ်ဆောင်ပိုင်ဖြိုးသူဖိတ်ခေါ်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ဩဂုတ်လ24ရက်နေ့မှာဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာပြသမဲ့တတိယနဲ့ပွင့်လန်းချစ်သောပန်းများရုပ်ရှင်ပြပွဲတို့လာရောက်ကြည့်ရှုကြဖို့တရုတ်ဆောင်ပိုင်ဖြိုးသူကဖိတ်ခေါ်လိုက်ပါတယ်။ခုလာမဲ့ဩဂုတ်လ24ရက်နေ့ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာတတိယနဲ့ပွင့်လန်းချစ်သောပန်းများရုပ်ရှင်ပြပွဲပြဖို့ရှိတာမလို့မဲလ်ဘုန်းမြို့အနီးနားကပရိသတ်တွေကိုလာရောက်ကြည့်ရှုကြဖို့ဖိတ်ခေါ်ပါတယ်လို့ဆိုထားပါတယ်။တတိယနဲ့ပွင့်လန်းချစ်သောပန်းများရုပ်ရှင်ကိုနိုင်ငံတကာမှာပြသရအောင်မြင်မှုများရရှိခဲ့ပါတယ်ရှင်ဂျမ်ဘတ်စီအိုစုကတပ်ဖြတ်၍အတီးပြူရန်လိုအပ်နေသည့်အမျိုးစုံစမ်းဆဲတပ်ဖြတ်ခံရသူ2300ဝန်းကျင်စည်ရင်းရှိတယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။ဖေဖော်ဝါရီလ1ရက်2022ခုနှစ်မတရားဆီယာနာလူမှုဖြစ်စဉ်စတင်ချိန်မှာအောက်တိုဘာ20ရက်2024ခုနှစ်အထိဂျမ်ဘတ်စီအိုစုနဲ့၎င်းရဲ့လက်ပါစီများကြောင့်နယူးဒေါ်လီကာလအတွင်းသေဆုံးခဲ့ရတဲ့ဒီမိုကရေစီရဲ့လှုံ့ဆော်သူများနဲ့ပြည်သူစုစုပေါင်းမှာ9532ဦးရှိခဲ့ပြီဖြစ်တယ်လို့ AAPB ကဖော်ပြပါရတယ်။ဒါ့အပြင် AAPB နေနဲ့အတီးပြူရန်လိုအပ်နေတဲ့အမျိုးစုံစမ်းဆဲတပ်ဖြတ်ခံရသူ2300ဝန်းကျင်စီးရင်ကိုလည်းတရားပြုစုထားတယ်လို့ဖော်ပြပါရယ်။ဒါ့အပြင်မတရားအာဏာလုမှုဖြစ်စဉ်နဲ့ဆက်ဆက်ပြီးဖမ်းဆီးခံခဲ့ရသူစုစုပေါင်း 19,223 ဦးရှိပြီးအဲ့ဒီထဲမှာ 1,968 ဦးမှာထိမ့်သိမ်းခံရဆဲဖြစ်ကာထိမ့်သိမ်းခံရသူများအနက်မှ 9,339 ဦးမှာထောင်ဒဏ်ချမှတ်ခံထားရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်မှပေးပို့ထားတာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။မနက်ဖြန်ဩဂုတ်လ22ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျုံမော်နယ်တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့မင်္ဂလာပင်လယ်ော်အလဲပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပြီးကျန်မင်္ဂလာပင်လယ်ော်မှာမုတ်တုံလီအားကောင်းနေနိုင်ပါတယ်။အိန္ဒိယအနောက်ဘက်အာရေဗျပင်လယ်မှာလီဘီးယားနဲ့ယဝန်တခုဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာအနှံ့ပြစကိုင်းတိုင်းရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်ရန်ကုန်တိုင်းနဲ့အေရီတိုင်းတို့မှာနေရာစိတ်စိတ်ကချင်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလီဟာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။ရေဒီယို energy မှာဆက်လက်တန်လှည့်နေပါတယ်ခုဆက်လက်ပြီးနော်ဝေနိုင်ငံဆိုင်ရာ energy ကိုယ်စားလှယ်ဥမ္မောင်းမြင့်နဲ့ဆက်သွဲမင်းမြတ်ချက်ကိုမင်းတီဟန်ကတင်ဆက်ပေးပါမယ်ရှင်မင်္ဂလာပါဆရာခင်ဗျာပထမဦးဆုံးနော်ဝေဆိုင်ရာ energy ကိုယ်စားလှယ်ရုံးရဲ့လုပ်ငန်းဆောင်ရွက်မှုများကိုတည်ပြစီဆရာဟုတ်ကဲ့ NUG နိုင်ငံကြားရေးဌာနနဲ့အဲ့ဒီဌာနကနေခန့်အပ်ထားတဲ့ကျွန်တော်တို့လူကိုယ်စားလှယ်တွေဟာတော်လိုင်းရေးကာလမှာမြန်မာနိုင်ငံကိုကိုစားပြုပြီးအဓိကအချက်၃ချက်ကိုဖော်ဆောင်ပါတယ်ပထမချက်အနေနဲ့ကဒီနော်ဝေနဲ့ဥရောပမြောက်ပိုင်းကန်ဒစ်ဒေသကနိုင်ငံတွေရဲ့နိုင်ငံကြားရေးဌာနတွေကိုမြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုစင်စစ်မပြတ်ပို့ပေးတာမျိုးနောက်ပြီးနော်ဝေနိုင်ငံကြားရေးဌာနကပုဂ္ဂိုလ်တွေနော်ဝေပါလီမန်အမတ်တွေမြန်မာနိုင်ငံမှာပြည်သူတွေကိုကူညီနေတဲ့နော်ဝေလူမှုအဖွဲ့အစည်းတွေနောက်ပြီးတော့အော့စလိုမြို့တော်မှာရုံးထိုင်တဲ့မြန်မာနိုင်ငံဆိုင်ရာနော်ဝေအထူး
ကိုယ်စားလှယ်နဲ့မြန်မာနိုင်ငံမှာတာဝန်ထမ်းဆောင်နေတဲ့နော်ဝေသံအရာရှိတွေစတဲ့ပုံစံတွေနဲ့ထိတွေ့ဆက်ဆံတာမျိုးမြန်မာဒီမိုကရေစီအရေးကိုထောက်ပံ့ပြုမဲ့ကိစ္စတွေနဲ့ပတ်သက်ပြီးဆွေးနွေးတိုင်ပင်အကြံပေးတာမျိုးတွေကိုဆောင်ရွက်ရပါတယ်ဒုတိယအချက်အနေနဲ့ကတော့နော်ဝေနဲ့စကင်ဒစ်ဒေသကိုရောက်နေတဲ့မြန်မာနိုင်ငံသားတွေအနေနဲ့သက်ဆိုင်ရာနိုင်ငံတွေမှာနေထိုင်ခွင့်လုံလုံခွင့်စတဲ့ကောင်းစင်ဝင်လုပ်ငန်းတချို့နဲ့ပတ်သက်ပြီးကြံ့ညာသို့မဟုတ်အကူအညီလိုအပ်လာရင်ဖြည့်ဆည်းပေးရပါတယ်ချွင်းချက်တစ်ခုအနေနဲ့ကတော့နိုင်ငံကူးလက်မှတ်ထိုးပေးတာမျိုးကိုတော့လက်ရှိအချိန်မှာဆောင်ရွက်ပေးနိုင်ခြင်းမရှိသေးပါဘူးတတိယအချက်အနေနဲ့ကတော့ကိုယ်စားလှယ်ရုံးအနေနဲ့နော်ဝေနိုင်ငံမှာရှိတဲ့မြန်မာအဖွဲ့အစည်းပေါင်း20ကျော်နဲ့ဖွဲ့စည်းထားတဲ့ CRPH Support Group နဲ့ပူးပေါင်းဆောင်ရွက်ပြီးတော့မျိုးဥတော်လှန်ရေးနဲ့စစ်ဘေးဒုက္ခသည်ကူညီရေးကိစ္စတွေမှာပါဝင်ကူညီတာမျိုးနော်ဝေကိုရောက်နေတဲ့မြန်မာကလေးငယ်တွေကိုမြန်မာစာသင်ကြားပေးတာမျိုးမြန်မာတိုင်းရင်းသားအားလုံးရဲ့ယဉ်ကျေးမှုအမှုပညာကိုနော်ဝေနိုင်ငံသားတွေသိရအောင်ဖော်ထုတ်ပြသတဲ့ပွဲတွေမှာပါဝင်ကူညီတာမျိုးစတဲ့ကိစ္စရပ်တွေကိုလည်းဆောင်ရွက်ပါတယ်ခင်ဗျနော်ဝေအစိုးရအနေနဲ့အန်ယူဂျီကိုယ်စားလှယ်ရုံးနဲ့ပူးပေါင်းဆောင်ရွက်မှုဘယ်အရာတွေများရှိပါသလဲခင်ဗျနော်ဝေအစိုးရအနေနဲ့ကအန်ယူဂျီနိုင်ငံသားရေးဌာနနဲ့ရောအန်ယူဂျီကိုယ်စားလှယ်ရုံးနဲ့ပါပူးပေါင်းဆောင်ရွက်မှုရှိပါတယ်အန်ယူဂျီနိုင်ငံသားရေးဌာနနဲ့တော့ဒီအန်ယူဂျီအစိုးရအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေမျိုးဥတော်လန်ရေးနဲ့ပတ်သက်တဲ့ကိစ္စတွေဥပမာ Federal Democracy ရင်းနဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်ပါတယ်ကိုယ်စားလှယ်ရုံးနဲ့ကတော့ဒီစောစောကပြောသွားတဲ့အချက်တွေကသတင်းဖလှယ်ရေးအပြင်ကောင်စစ်ဝင်တာဝန်တချို့နဲ့ပတ်သက်ပြီးတော့ပူးပေါင်းဆောင်ရွက်တာရှိပါတယ်ခင်ဗျမြန်မာနိုင်ငံရဲ့နွေဦးတော်လှန်ရေးနဲ့ NGO အစိုးရပေါ်နော်ဝေအစိုးရကဘယ်လိုများသဘောထားရှိပါကလေးခင်ဗျ NGO အစိုးရဟာဒီနွေဦးတော်လှန်ရေးနဲ့မြန်မာပြည်သူတွေကိုတော်လှန်ရေးကြားကာလမှာကုစားပြုနေတဲ့အစိုးရဒါအပြင် NGO အစိုးရဟာအနာဂတ်မြန်မာနိုင်ငံမှာဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ပေါက်လာစေဖို့အတွက်သက်ဆိုင်ရာတိုင်းရင်းသားအင်အားစုတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်နေတဲ့အစိုးရတရားလို့နော်ဝေအစိုးရကရှုမြင်ပါဒါကြောင့်လဲနော်ဝေနိုင်ငံမှာ NUG အစိုးရရဲ့ကိုယ်စားလှယ်ရုံးကိုထားရှိခွင့်ပြုတာဖြစ်ပါတယ်ခင်ဗျနော်ဝေအစိုးရအနေနဲ့မြန်မာနိုင်ငံပေါ်လက်တလောထောက်ပံ့ကူညီနေတာဒါမှမဟုတ်ထောက်ပံ့ကူညီဖို့စီစဉ်ရောရှိမလားဆရာဟုတ်ကဲ့နိုင်ငံတစ်ခုကိုထောက်ပံ့ကူညီတယ်ဆိုတဲ့နေရာမှာသက်ဆိုင်ရာနိုင်ငံအစိုးရကတစ်ဆင့်ထောက်ပံ့ကူညီတာမျိုးရှိတယ်လို့ပြည်သူတွေကိုတိုက်ရိုက်ကူညီတာဆိုပြီးတော့လည်းရှိပါတယ်နှစ်ပိုင်းရှိတယ်ပေါ့နော်ဒီအရင်တုန်းကဆိုလို့ရှိရင်ဒီရသအစိုးရတွေကတစ်ဆင့်ပေါ့နော်အဲ့ဒီနှစ်မျိုးစလုံးအားဖြင့်နော်ဝေအစိုးရကကူညီထောက်ပံ့ခဲ့ပါတယ်ဒါပေမဲ့အခုတော့အဲ့ဒါတွေပြောင်းလဲသွားခဲ့ပါတယ်ဒီစကားစနဲ့ပတ်သက်လို့တော့ဒီဗီယက်နာသဘောတူညီချက်အရာဒီနော်ဝေနိုင်ငံမှာစကားစတန်ယုံကိုဆက်လက်ထားရှိခွင့်ပြုထားပေမဲ့မြန်မာနိုင်ငံမှာရှိတဲ့နော်ဝေတန်ယုံမှာတော့တာမတ်အစ်ခန့်အတာမျိုးမရှိတော့ဘဲနဲ့တန်ယုံတာဝန်ခံအဆင့်ကိုပဲထားရှိပါတယ်ဒါကစစ်အာဏာသိမ်းခြင်းအပြင်ပေါ်ပေါက်လာတဲ့အဖွဲ့ကိုတရားဝင်အစိုးရအနေနဲ့နော်ဝေနိုင်ငံကအသိအမှတ်မပြုတဲ့အတွက်မပြုခြင်းတဲ့အတွက်အဲ့ဒီအဖွဲ့နဲ့ထားရှိတဲ့တန်တမာအဆင့်တန်းကိုရှင်းချခြင်းဖြစ်ပါတယ်နောက်ပြီးအရင်တုန်းကမြန်မာအရသာအစိုးရနဲ့လှုပ်ဆောင်နေတဲ့ဥပပေါင်းဆောင်ရွက်မှုတွေနိုင်ငံရာခြားအကူအညီတွေကိုလည်းပဲစကားစပေါ်လာကလေးကရပ်ဆိုင်းဖြစ်ခဲ့တာအခုချိန်အထိပဲဖြစ်ပါတယ်ဒါအပြင်အခုစကပြုတ်လုံးမယ်ဆိုတော့ရွေးကောက်ပွဲအစ်စ်ဆိုတာကိုနော်ဝေးအစိုးရကအတိအမှတ်ပြုတာမျိုးဒါမှမဟုတ်ထောက်ခံအားပေးတာမျိုးလုံးဝမရှိပါဘူးဒါလည်းမကသေးပါဘူးကုလသမဂ္ဂမှာဆိုရင်လည်းကုလသမဂ္ဂဆိုင်ရာနော်ဝေးသားအမတ်ကြီးဟာမြန်မာသားအမတ်ကြီးဦးကျော်မိုးထွန်းနဲ့ဥပပေါင်းဆောင်ရွက်ပြီးတော့မြန်မာဒီမိုကရေစီအရေးကိုနိုင်ငံတကာကမျက်ခြေမပြတ်အောင်ကူညီဆောင်ရွက်ပေးနေတာမျိုးရှိပါတယ်လူတော်လိုင်းရေအပေါ်နော်ဝေရောက်မြန်မာအင်အားစုများပါဝင်ကူညီအပ်ဖြစ်နေတာကဘယ်အရာတွေများရှိမလဲဆရာ။နွေဦးတော်လိုင်းရေအပေါ်မှာဒီနော်ဝေကိုရောက်နေတဲ့မြန်မာအင်အားစုတွေရဲ့ပါဝင်ကူညီမှုတော့အင်မတန်မှအားရစရာကောင်းပါ။နော်ဝေနိုင်ငံမှာရှိတဲ့မြန်မာအင်အားစုတွေပေါ့နော်။ပြောမယ်ဆိုရင်ဖွဲ့စည်းပေါင်း20ကျော်ပူးပေါင်းပြီးတော့ CRPH Support Group ဆိုတာကိုကျွန်တော်တို့တည်ထောင်ခဲ့ပါတယ်။အဲ့ဒီ Support Group ရဲ့အဓိကရည်ရွယ်ချက်ကတော့နွေဦးတော်လိုင်းရေအပေါ်မှာကူညီပံ့ပိုးဖို့ဖြစ်ပါတယ်။ဒီတော်လိုင်းရေကိုထောက်ပံ့ကူညီနိုင်မဲ့ဤအမျိုးမျိုးအဓိကအားဖြင့်တော့ရန်မုံဝင်ရှာတဲ့ကိစ္စတွေနောက်ပြီးတော့မြန်မာနိုင်ငံမှာဖြစ်နေတဲ့ဒီဖိနှိပ်မှုတွေအားလုံးကိုနိုင်ငံတကာကသိရအောင်အထူးသဖြင့်နော်ဝေနိုင်ငံသားတွေသိရအောင်လို့เนาะဆန္ဒပြတာမျိုးတွေနောက်ပြီးတော့စာပြစာတမ်းဝေတာမျိုးတွေနောက်ပြီးတော့ပွဲတွေကျင်းပပြီးတော့မြန်မာနိုင်ငံအကြောင်းကိုသိစေတာတွေစတဲ့နှီးမျိုးစုံနဲ့ကူညီတာတွေရှိပါတယ်။နော်ဝေနိုင်ငံမှာကမြန်မာနိုင်ငံသား4000ပတ်ဝန်းကျင်ပဲရှိပါတယ်။အဲဒါပေမဲ့လို့နော်ဝေနိုင်ငံကနေပြီးတော့ဒီမြန်မာနှွေဦးတော်လှန်ရေးအတွက်ကူညီနေတဲ့အတိုင်းတာပြောမယ်ဆိုရင်တော့တော်တော်ထိထိရောက်ရောက်ကူညီနိုင်တဲ့အနေအထားမှာရှိပါတယ်။ဒါကြောင့်ဒီနော်ဝေရောက်နေတဲ့မြန်မာအင်အားစုတွေရဲ့ဒီနော်ဝေတော်လှန်ရေးပေါ်ထားတဲ့သဘောထားနဲ့နှွေဦးတော်လှန်ရေးကိုကူညီတဲ့အတိုင်းတာကတော့အင်မတန်မှအားရစရာကောင်းပါတယ်လို့ကျွန်တော်ရှုမြင်ပါတယ်ခင်ဗျ။တော်လှန်ရေးအလွန်ကာလမှာရောမြန်မာနိုင်ငံနဲ့မြန်မာပြည်သူတွေကိုနော်ဝေအစိုးရကအကူအညီပေးအပ်နိုင်တဲ့အလားအလာတွေများရှိမလားဆရာခင်ဗျာ။ဟုတ်ကဲ့နော်ဝေအစိုးရအနေနဲ့ကတော့မြန်မာနိုင်ငံကိုဒီအစိုးရအဆက်ဆက်မှာကူညီခဲ့တာတွေရှိပါတယ်။ဒီလောလောဆယ်မှာတော့နော်ဝေအစိုးရဟာအရင်တုန်းကမြန်မာအစိုးရတွေနဲ့ဆက်ဆံတုန်းကရှိခဲ့တဲ့အကူအညီတွေရပ်ဆိုင်းလိုက်ပြီမဲ့လို့ကုလသမဂ္ဂကနေတဆင့်သွားတဲ့အကူအညီတချို့ရှိပါ။ဒါကိုလည်းပဲကျွန်တော်တို့ NUG အစိုးရကနေပြီးတော့နော်ဝေအစိုးရကိုထောက်ပြပါတယ်။ဒီကူညီတွေဟာတကယ်တမ်းကတော့ဒီစစ်ကောင်စီကိုပဲကူညီတဲ့သဘောတက်ရောက်ပြီးတော့မြန်မာပြည်သူတွေရှိကိုတိုက်ရိုက်ရောက်မှာမျိုးမဟုတ်ပါဘူး။နောက်ပြီးတော့စစ်ဘေးရှောင်တဲ့မြန်မာပြည်သူတွေဆိုတာဟာလည်းတကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့ဒီလွတ်မြောက်နေမြေတွေကိုဒီရှောင်ထွက်လာကြရတဲ့
ပြည်သူတွေကအများစုဖြစ်ပါတယ်ဒီလူမျိုးနေမြေမှာစကားစအနေနဲ့ပြည်သူတွေကိုဘယ်လိုနည်းနဲ့မှကူညီမှလည်းမဟုတ်သလိုကူညီနိုင်တဲ့အနေအထားလည်းမရှိဘူးဆိုတာကိုကျွန်တော်တို့ထောက်ပြပါဒါကြောင့်တော့အစိုးရကနေလောလောဆယ်မှာအဲ့ဒီကိစ္စကိုသုံးသပ်နေပါတယ်အဲ့ဒါကြောင့်ဒီ UN ကုလသမဂ္ဂကနေသွားတဲ့အကူအညီတွေကိုလည်းပဲဒီစကားစအနေတစင်သွားတာမျိုးတသက်မဟုတ်ဖက်နဲ့ဒီနေဆက်ဒေသမှာရှိတဲ့တိုင်းရင်းသားအဖွဲ့အစည်းတွေကိုအဓိကထားပြီးတော့သူတို့ကတစင်ကူညီတာမျိုးနောက်ပြီးတော့ပြည်သူတွေရှိကိုတိုက်ရိုက်ရောက်နိုင်မဲ့ NGO နီးလန်းတွေကတစင်ကူညီတာမျိုးဒါမျိုးရှိလာအောင်စူးစမ်းမယ်လို့ကျွန်တော်တို့ကတိပေးထားပါဒါကတော့လက်ရှိတော်လှန်ရေးကာလမှာပေါ့နော်တော်လှန်ရေးအလွန်ကာလမှာတော့မြန်မာနိုင်ငံကိုရောဒီမြန်မာပြည်သူတွေကိုပါနော်ဝေအစိုးရအနေနဲ့အရင်တုန်းကအတိုင်းပဲကူညီတွေထပ်ပြီးတော့ပေးအပ်နိုင်တဲ့အလားအလာတွေရှိသလိုအရင်ကတည်းကပို့ပြီးတော့ဒီထောက်ပံ့နိုင်မဲ့အနေအထားကူညီနိုင်မဲ့အနေအထားရှိတယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဆရာရဲ့လူဦးတော်လှန်ရေးအပေါ်ပါဝင်လာဖြစ်ခဲ့ပုံနဲ့တော်လှန်ရေးအပေါ်ရက်တီချက်သဘောထားတွေလည်းတည်ပြရစီခင်ဗျကျွန်တော်အနေနဲ့ကတော့ဒီຫນွေဦးတော်လှန်ရေးမတိုင်ခင်ကတည်းကပြောရမယ်ဆိုလို့ရှိရင်ဒီရှင်းလေးလုံးရေးတော်ပုံကလေးကနိုင်ငံရေးမှာပေါ်ဝင်ပတ်သက်ခဲ့ပါတယ်ရှင်းလေးလုံးရေးတော်ပုံမှာတော့ကျွန်တော်တို့ပသိမ်မြို့နယ်မှာကျောင်းသားတမကတွေပေါ်ထွန်းလာတဲ့အခါမှာအဲ့ဒီတမကနိုင်ငံရေးနဲ့အတူရှင်းလေးလုံးလူလူလှူရှာမှုမှာတရတားပေါ်ဝင်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ဒီမီဒီယာလုပ်ငန်းမှာလည်းပဲကျွန်တော်ထဲတဲဝင်ဝင်ပေါ်ဝင်ပတ်သက်ခဲ့ပါတယ်နောက်ပြီးတော့ဒီနော်ဝေနိုင်ငံကိုရောက်လာတဲ့အခါမှာလည်းပဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့နိုင်ငံတကာကသိရအောင်မြန်မာနိုင်ငံမှာဖြစ်နေတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီသတင်းစာဆောင်ထုတ်ပြီးတော့ဖြန့်ဝေတာမျိုးတွေစသဖြင့်အဲ့လိုမျိုးတွေမှာလည်းပဲပတ်သက်ခဲ့ပါတယ်ဒီຫນွေဦးဒေါ်လာရေးပေါ်လာတဲ့အခါမှာတော့စောစောကပြောခဲ့တဲ့ဒီ CRPH Support Group Norway ကနေတဆင့်ရောနောက်ပိုင်းမှာအခုဒီ NUG အစိုးရရဲ့ကိုယ်စားလှယ်အနေနဲ့ပါပါဝင်ပတ်သက်နေတာရှိပါတယ်ခင်ဗျဒီကျွန်တော်ရဲ့ဒေါ်လာရေးအပေါ်ယက်တီချက်ကတော့ကျွန်တော်စောစောကပြောခဲ့တဲ့အထက်မှာလည်းပဲတစိမ့်တစ်ပိုင်းပါပါတယ်ဒီဒေါ်လာရေးဟာတကယ်တမ်းပြောမယ်ဆိုလို့ရှိရင်ရွေးကောက်ခံအမတ်တွေတည်းမှာမြန်မာနိုင်ငံမှာရှိတဲ့ဒီလူလူလူသားစားအသီးသီးကနေရာပေါင်းစုံပုံစံပေါင်းစုံနဲ့ပါဝင်တဲ့တော်လှန်ရေးဖြစ်ပါတယ်။ဒါကြောင့်ဒီຫນွေဦးတော်လှန်ရေးအပေါ်ကျွန်တော်ထားတဲ့ယက်တီချက်ဟာအရင်တုန်းကအစဉ်အလာဒီလွှတ်တော်နိုင်ငံရေးမျိုးမဟုတ်တော့ဘဲနဲ့တကယ်တမ်းကို Federal Democracy ကိုဖော်ဆောင်နိုင်မဲ့လှုပ်ရှားမှုတရားတော်လှန်ရေးတရားလို့ကျွန်တော်ရှုမြင်ပါတယ်ခင်ဗျ။တော်လှန်ရေးအောင်မြင်တဲ့တနေ့မှာစစ်ကောင်စီရဲ့တန်ယုံတွေဟာတော်လှန်ရေးအစိုးရရဲ့ထိန်းချုပ်မှုအောက်မှာပြန်လည်ရောက်ရှိလာနိုင်ပါသလားဆရာခင်ဗျ။ဆရာရဲ့အမြင်လေးလည်းတည်ပြစီ။ဟုတ်ကဲ့တော်လှန်ရေးအောင်မြင်တဲ့တနေ့မှာဒီစကားဆရာတန်ယုံတွေအားလုံးဟာတော်လိုင်းရေးအစိုးရရဲ့ထိန်းချုပ်မှုအောက်နောက်ပြီးတော့တော်လိုင်းရေးအောင်မြင်ပြီးသွားတဲ့နောက်မှာဆက်ပြီးတော့ပေါ်ပေါက်လာမဲ့ဒီ Federal ပြည်ထောင်စုအစိုးရရဲ့ထိန်းချုပ်မှုအောက်ကိုပြန်ပြီးရောက်ရှိလာမယ်ဆိုတော့ကျွန်တော်လုံးဝတန်တဲ့ရမရှိပါဘူး။ဘာကြောင့်လဲဆိုတော့စောစောကကျွန်တော်ပြောခဲ့တဲ့ Vienna သဘောတူညီချက်အရပြောရမယ်ဆိုလို့ရှိရင်နိုင်ငံရာချမ်းမှာရှိနေတဲ့သက်ဆိုင်ရာနိုင်ငံတွေရဲ့တန်ယုံမှန်သမျှဟာသက်ဆိုင်ရာအစိုးရကပိုင်ဆိုင်တာမဟုတ်ဘဲနဲ့သက်ဆိုင်ရာနိုင်ငံတွေကလူထုကပိုင်ဆိုင်တာဖြစ်ပါတယ်။ဒါကြောင့်လူလူရဲ့ပစ္စည်းဟာလူလူလက်ထဲကိုတနေ့နေ့တစ်ချိန်ချိန်မှာမလွဲမသွေပြန်ရောက်လာမှာဓမ္မတာပဲဖြစ်ပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ဒေါ်လာရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးဖြည့်ဆွတ်ပြီးပြောချင်ပါတယ်။ကျွန်တော်တို့လက်ရှိຫນွေဦးဒေါ်လာရင်းဟာဒီတိုင်းရင်းသားပြည်သူတွေအားလုံးကအလွှာအသီးသီးကနေပြီးတော့စည်ရေးအပါအဝင်เนาะနိုင်ငံရေးရောစည်ရေးရောတန်တမာရေးရောစသဖြင့်နီလန်းပေါင်းစုံကနေတက်ညီလက်ညီတိုက်ပွဲဝင်နေတဲ့ဒေါ်လာရင်းဖြစ်ပါတယ်။လူလူအားလုံးကပါဝင်တဲ့အဖွဲ့အစည်းသီးသီးကပါဝင်တဲ့ဒေါ်လာရင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးအတွက်အရေးကြီးဆုံးအချက်ကတော့ညီညွတ်ရေးပဲဖြစ်ပါတယ်။အခုချိန်မှာစီးရေးရမရှုမလကြာဆုံးနေပြီဖြစ်တဲ့နိုင်ငံရေးမှလည်းပဲပဲပေါင်းစုံကနေကြာဆုံးနေပြီဖြစ်တဲ့စီးပွားရေးမှလည်းပဲအလားတူကြာဆုံးနေတဲ့ကြာရှုံးနေတဲ့စစ်ကောင်စီအနေနဲ့ကကျွန်တော်တို့ပြည်သူလူထုရဲ့ညီညွတ်ရေးကိုဖြိုခွဲနိုင်မယ့်နည်းလမ်းတွေကိုသုံးနေသလိုဆက်ပြီးတော့လည်းပဲဒီအပေါ်မှာပဲအားထားသွားမယ်ဆိုတာသိကြပါတယ်။ဒါကြောင့်စကားဆရဲ့ထောင်ချောက်ထဲကိုကျွန်တော်တို့မဝယ်မိဖို့နဲ့ကျွန်တော်တို့ရဲ့စီးလုံးညီညွတ်ရေးကိုပြတ်ပြားစေမယ့်ကိစ္စရပ်ဒီအားလုံးကိုသတိကြီးစွာထားပြီးရှောင်ကျဉ်ကြဖို့ပဲလိုအပ်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။ Video Energy ကိုနားဆင်နေကြတာပါရှင်။ခုနောက်ဆုံးတိုင်းသားဘာသာစကားထုတ်လွှင့်မှုအစီအစဉ်မှာကယင်းနီကယားဘာသာနဲ့ပတ်စင်တဲ့ညများကိုခူရဲကတင်ပြပေးပါမယ်ရှင်ပေါ်မောပဲစီလို့ဗီဒီမူပဲစီခုံညာရင်တို့ဗီဒီယိုအန်ယူဂျီတမီရကိုအရိကြရင်တို့ဟိဆူဒီလူပဲစီနာကယားလင်းကိုနပါပါမခူရဲနေပဲဂလူလရိကြရင်တော့မှာတထထထအလိမေနီဒီတခြားတဲ့ပါစီနမှာမေထူဘေနီကြာဒီအင်ကြီးအရာလိနီဒီရှိခဲရင်နမှာတာတိုနီဒီဖုနာဟောဖကြခုတူအလိဟိနီဒီအရီကြာရင်နုဟိဆူထီလူပဲစီပါတထထထအလိမေနီဒီတခြားတဲ့ပါစီနမှာမေထူဖရာဘေနီဒီအင်ကြီးအရာလိနီဒီရှိခဲရင်နမှာတာတိုနီဒီဖုနာဟောအန်ယူဂျီတီကက်ဘလော့ဂျီဖကြခုတူမန်ဝင်ခိုင်တန်းရင်တော့အလိပါထန်နီဒီဆူရှင်နာဆီယူနာပြူလီဘလော့ဒီမိုကရေစီအရေးတော်ပုံအမောင်းငယ်တရီကူရင်နုအဟိဘေတာနီကြာဒီရင်နာပဲခွန်ရလင်းမြထီနီဒီပြမဲ့ဂျေဘူးကလေးမြစီတရယိုအရီ
ီကြာရင်မှာကုညာမမတို့အလေးထူကြနေတဲ့တရခေပေပေအဆယာနေဒီနာဖွေနာပဲကုညာထူကေဖနာချက်ဖူစီနေမှာယထေစင်ငင်းနေတို့ဖုန်ထဂလင်ညာစီပရိုပြချက်ကလကလိုရင်နုမဲလကျူလဖရဘဲနေဒီအငင်းအချဲရီနေဒီအရှိခေဖုန်အဟိနီကြာဒီနာပဲတထထထအလေးရှာပပဟယာနေဒီဂျေကေဖူစီနေမှာအနာနေလူရှိနာနေနာတပဟယာရင်နုအစင်ငင်းနေဒီဂျေကေရီတဲ့စင်ငင်းစီတခြားတပတဲ့စင်ငင်းစီနေမှာအစင်ပဟယာနေဒီဖုန်ထဂျေကေဘလော့ချင်းမြေချူဖူစီတဖဲထူတဖဲပဲပဲဟုတ်လို့သူစီအပလဲပဲပဲဖလူမြေပလော့ချေအပလဲပဲပဲမေပလော့ချေတရီတရန်နီဒီစင်းနူအုန်နီဒူဖွင့်လာတော့တခြားတပတ်ဒူရင်နမှာတကိရီရင်ရင်တခြားတပတ်အငည်တုတ်တော့ဒေပေါ်ဆုပလော့တကိရင်နဟယ်ရီရက်ရှော်နီဒူဖွင့်နထဖရမေချေဖူကလေးမြအပလော့မှုစီနမှာအဆက်ပလော့ဆူစာလက်ကျူလာဖရနီဒီနမှာဦးအင်းနီဒူဖွင့်နအဟိကန်နီဒီရင်နရယ်တပိတ်ချာပွဲစီနမှာအနိပဟယာနီဒူဖွင့်နထဖရမေချေဖူကလေးမြအပလော့မှုစီနမှာခုညာဆုခဲရင်နဟယ်ရီဂျဲလုံးနီဒီအဆုခဲရင်နအတာတူနီဒူဖွင့်လာဟောဖကြခုဒူရင်လာတော့အဟိကန်နီဒီဖွေဟင်းနမှာစင်ငယ်နီဒီနာတရီတကြရင်နရယ်ဘာထယာနီဒီနျူရှင်နာဆီယိုနာဒီယလီမီချူဖူစီရှာပါကချေရှင်နီဒီအမောင္ငိတရီရင်နအန်ယူဂျီတိုကလန်ငိဖကြခုမဘူရင်လာတော့အလေးအမိုရှင်နီဒီအရိကရင်နဟေဆူထီလူပဲစီပါဘာထယာနီဒီနျူရှင်နာဆီယိုနာပေကယလီမီချူဖူစီရှာပါကချေရှင်နီဒီအမောင္ငိတရီရင်နအန်ယူဂျီတိုကလန်ငိဖကြခုမဘူရင်လာတော့အမိုရှင်နီကြတဲ့ဖွင့်နာပဲဖာစာပါလာခရီအပလော့မှုစီရင်လာတော့ဘေးအနာတရီဒါယလူရှင်နာဆီယိုနာအော့ဂုတ်စ်လေဒါငိရင်နကယလီကေကူအိုယလီမီချူဖူစီအပလော့မှုမဘူအတူခုလေဦးနီဒီခါလေညလေတော်ရင်နအရာရှာပါတလို့နီတို့ဖွင့်လာတော့ကယလီမီချူဖူစီနာတော့ရှာပါကခေရှင်နီကြဒီရင်နမှာတနီတို့ခုညအပါချန်နီဒီနျူရှင်နာဆူနာဖွင့်လာဟော့ခုညရွှေခေရင်နမှာမြာချီကေကူအိုမီချူဖူစီလော့ပီရင်နဇီပရိုစီနာမှာလိနီကခေဆန်နီဒီတို့ဒီကေဖူစီနီလိုအငိအတိုပဲနီတို့ဖက်ဒရယ်ဒီမိုကရေစီတီကီနလိမီဒူချာဒူချာပဲနီချင်အငိရှာပါကခေရှင်နီကြဒီမြာကလေးဇီပရိုပြကျဲစီအရှုတ်ခေဖွင့်လာပဲဖွင့်လာတော့ဇီပရိုပြကျဲအကလကလိုရင်နလို့တကြပဲနီချင်အငိနာတကကျူကပဲတပိတူအိုနီဒီဒီကေကူရင်နအလေးထော်ညာဂျီရိုနီဒီအငိတခြားတပါရင်နမှာပေချာပဲနီဒီပါနီကွေချာနီကြဒီတတူတရဲစီဖုန်နထအပါချာနီဒီနျူရှင်နာဆူနာကယလီမီချူဖူစီရှာပါကာချီရှင်နီဒီအမောင်ငီရင်နအမိုရှိဒိုင်တဲ့ညာနီဒီဖုန်နအဆွေနီဒီဖွေဟိနမှာစင်ငယ်နီဒီနာတရွေတကြရင်နပါလေဘောလခေဗီမူကလီမြာစီလေးဦးနီဒီရေချောတတ်စခန်းခါလီရင်နကယလီတခြားတပါအပလောက်မှုစီရင်နာတော့အရှာပါနီကြဒီအရိကြရင်နဟိဆုထီလူပဲစီပါကယလီကေဘောလခေခရယာအခုမက်ဆလောင်ဗီမူနာဘောလခေဗီမူအပလက်ကူကလီမြာစီလေးဦးနီဒီရေချောစခန်းခါလီရင်နကယလီတခြားတပါအပလောက်မှုစီရင်နာတော့အရှာပါပဲနီကြဒီဖုန်နကယလီကလီခေအေတန်ရင်ညာရင်နာတော့အတဆူစင်ငယ်နီကြဒီနာပါမက်ဆလာတောက်ခါလီရင်နအရှာပါထူနီကြဒီထဘေးရေချောစခန်းခါလီရင်နရှာပါပဲနီဒီအငိအချဲရီနီဒီဖုန်နထဘေးအော့ဂတ်စ်လေစီဦးငယ်ရင်နအရှာပါပဲနီကြဒီဖုန်နဟိနမစင်ငယ်နီဒီဦးနီဒီဘေးဘောလခေခရယာအကူမြကလီကောက်စီစီမက်ဆလောင်တပ်စခန်းခါလီရင်နမှာဘေးအလေးထူချန်နီဒီဇွန်လဲနေရှင်နာညာငီရင်နကယလီတခြားတပါအပလောက်မှုစီနာတော့အရှာပါပဲနီကြဒီဖုန်နထဘေးအလေးဦးနီဒီစခါခါလီကလီမက်စီရင်နမှာအစီကခေအိုဆီယာနီဒီဘေးရေချောစခန်းခါလီဖုန်နဟိနမစင်ငယ်နီဒီတခြားတပါကူရင်နမှာကလီမန်တကီနဆန်နီကြဒီညာဖဲဖုန်နထအဖြစ်နီဒိုနီကြဒီအစီရှင်နာရှိလူစီဖုန်နဟိနမစင်ငယ်နီဒီနာပဲအိုနီဒီဘေးစခန်းခါလီအလေးထေကလျာနီကြဒီကလီမန်တဟီရင်နမှာအထေကလျာကခေဆန်နီကြဒီဘေးဘောလခေဗီမူကူဖုန်နထအစီနမှာအတဟက်ရှပါကခေချန်နီဒီနမှာအိုဒီဟိနမှာစင်ငယ်နီဒီနာတရွေတက်ကြရင်နာပဲကစဖော်တက်တော်ဆေးနလေဦးမီနီဒီအငင်းဟုတ်ကိုတက်ပေါ်ရှာတက်တရီရင်နအန်ယူဂျီဖရာချာခူမဘုံညာကရင်နမဲ့ပရောဂျီတရီတရန်နီဒီအရီကြရင်နဟေဆူထီလူပဲစီပါဘေအော့ဂတ်စ်လဲရှင်နာလူငီရင်နဖရလူမီစီတက်ပလော့ဂျီနီဒီအငင်းခွီတက်စီတက်ဖဲငင်းဖရာချာခူမဘုံ W2 အငင်းနာတက်ပေါ်ဆူပလာနီဒီတီကေဖူအငင်းယူနစ်စီနာရောအလိမေပလော့ဂျီနီဒီတက်တရီရင်နမှာတက်ပလော့ဂျီနီဒီတခြားတက်ပါအသိနီဒီဖက်ဒရယ်ဒီမိုကရေစီတက်စီတက်ဖဲအငင်းခါလေးလက်တင်ညာလီပလူနီဒီမီလာအရီကြပွဲကူရင်နတက်စီတက်ဖဲငင်းငီဖရာချာခူတူဂျာထွက်ပန်ရင်နာရောအဟိကန်နီဒီနာပဲပလေကူအရှိအခဲလိတ်ဆုဆာနီဒီတသိတဲ့ဖဲအငီရင်နမှာညာကလေးစင်းနပကျက်စီလေးဦးနီဒီဟိုခါလေးရင်နအခဲတာနီဒီရှင်နာပလော့ဒူနာကစဖော်စင်းနအိုနီဒီဖွင့်လာတော့ဟိုတက်ပေါ်ရှာတက်တရီရင်နမှာဖကြခုမဘုံညာကရင်နာတော့အမေပလော့ချီတက်တရီတရန်နီဒီနမှာဦးနီဒီနာပဲမေဆုလဟိုကိုခါလေးရင်နမှာအခွနီဒီလေးဝိုခါလေးစီကစဖော်လေးဟဲဟင်းနမှာပေချီနီဒီဖုတေပေမေနီဒီဖုတေအဆုဆာနီဒီဖုနုစီအပေရှဲဟင်းနမှာလူဒီပဲနီဒီတခုစီနဘေဟိုကူစင်းနပေမေနီဒီနမှာဦးနီဒီဖုနုညီဖက်ဖက်ဖက်ချာခုတူရင်တော့အဟိကန်နီဒီရင်တာပဲအန်ယူဂျီတက်စီတဖဲအငင်းဖကြခုမဘူးရင်တာမှာဂလာမေကူအရှိအခဲတက်စီတဖဲအငင်းနုအမေထီတရီတရန်နီဒီနာအခဲတက်ပေါ်ရှာအငင်းဟိနာမှာဟေခုနာအွန်လိုင်းခါလေးပဲပဲအန်တာတူတရီတရန်နီဒီနာအိုနီဒီဟိနာမှာစင်ငယ်နီဒီနာတရီတက်ကြဖွင့်တာပဲခုညာဟိဆိုဒီလိုပဲစီရေဒီယိုအန်ယူဂျီတန်ရီကိုရီကြရင်တာမှာထူနီကြလိပဲဟောနီတာနီဒီပမုတ်ပဲစီလောပလီအိုမိုရာဒူယာသဆင်းနီလောဒီပုံနဲ့တဖဲပါနီတေဘူးတတူရီဒီ
ကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြောင်းလဲဆိုပြကြပါလို့ရှင်။ Radio NUG ကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ60မီတာ 19.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ95မီတာ 13.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးကြရတဲ့ Radio NUG ဖြစ်ပါတယ်ရှင်။အရေးတော်ပုံအောင်ရပါမယ်။